ပါအလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့မျှော်ဂူမင်းသင်ခန်းစာတော့ test alignment အကြောင်းပဲဖြစ်ပါတယ်ကျွန်တော် test alignment Microsoft Office Excel မှာ sequential လေးတဲ့မှာ test လေးတွေနံပါတ်လေးတွေ alignment ဘယ်လိုထားလဲဆိုတာ position test position ဘယ်လိုထားလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်Microsoft Office Excel ကိုကျွန်တော်ဖိလိုက်ပါပြီ။အဲ့ဒီမှာကျွန်တော်က PRO ID COM PUTER DRAIN Tennessee in Data Center ဆိုရက်ဒီစာလုံးလေးကိုကျွန်တော်ရက်လိုက်ပါပြီ။ပြီးတော့ဆိုရင်ဒီကောင်းလေးရယ်ကျွန်တော်ကောင်းလန်ချက်လိုက်ပါမယ်။ပြန်ရိုးတယ်ကျွန်တော်နည်းနည်းချက်ထုတ်လိုက်ပါမယ်ဒီ test alignment လေးကိုကျွန်တော်ကဒီ home ဆိုတဲ့ robot တဲ့ထဲမှာကျွန်တော်တို့ကဒီမှာ decrease index နဲ့ increase index ရဲ့ပထမဆုံးကျွန်တော် decrease နဲ့ increase index အကြောင်းအကျွန်တော်ချိန်ပြောင်းပြန်အောင်ဖြစ်ပါတယ်ဒီကောင် home တဲ့အောက်မှာရှိတဲ့ဒီ increase degree အကြောင်းလေးကိုကျွန်တော်ပထမဆုံးပြောပြပါမယ်ဒီညောဘက်ကြောင့်ကိုရွှေ့တဲ့ဟာ increase လေးပါမော်လင်းနဲ့တစ်ချက်တည်းနဲ့တစ်ချက်ချင်းနည်းလဲတာမျိုးဆိုလို့ရှိရင် user ရေးလိုက်တဲ့ test alignment လေးကယူဆောင်မှာဖြစ်ပါတယ်ဒါပဲကြောင့်ဒါလေးက degree index လေးပါ degree index လေးနည်းလဲမယ်ဆိုရှင် test alignment လေးကအဲ့ဒီယူဆောင်တာကိုမြင်ရမှာဖြစ်ပါတယ်ဒီအခုကျွန်တော် short upဒီ increase လို့လဲတဲ့ဒီ test alignment လေးကကျွန်တော်ဒီမှာ function ပေါ်ပေါ်မှာမြင်နေရတာဖြစ်ပါတယ်တကယ်တမ်းကြောင့်ဒီထဲမှာရေးထားတဲ့ PRN command training center ဆိုတဲ့ test alignment test လေးကညဒီနေရာရောက်နေပါတယ်အဲ့ဒါဒီ segment machine term 4လေးကို increase degree နဲ့ show ပြီးတော့ test alignment လေးကိုထည့်လိုက်တာဖြစ်ပါတယ်ဒီ join test alignment လေးကိုရှင်းလိုက်ပါပြီဒီတို့ချင်းလဲဆိုရှင်ဒါလေးကိုနှိမ့်လိုက်ပါတကယ်တမ်းကျတော့ minimum increase degree လို့တဲ့ဟာလေးကဒီပုံမှာမမြင်ရပါဘူးဒီတကယ်တမ်းကျဒီအကွယ်မှာထည့်ထားတာမဟုတ်ပဲねဒီဆဲခွဲလေးမှာထည့်ထားတဲ့ဟာအဲ့ဒါကြောင့်ဒီကျမှာမမြင်ရတဲ့စာလုံးကိုမြင်ရတာဖြစ်ပါတယ်ဒါဆိုရှင်ကျောင်းတို့လေးကဒီမှာ increase degree index လေးနဲ့သုံးလိုက်တဲ့ဖြစ်ပါတယ်အဲ့ဒီ good test alignment လေးပဲကျွန်တော် test alignment တွေ့ပြလေးတွေ့ပြပုံကြောင့်လေးပဲတခုချင်းကျွန်တော်ရှင်းပြပေးတော့မှဖြစ်ပါတယ်ဒီစာလုံးလေးတစ်လုံးကိုကျွန်တော်ရှင်းပြပေးမှဖြစ်ပါတယ်ဒီ test alignment လေးနဲ့ဘယ်လိုတွေ့ပြသွားလဲဆိုတာတော့ row နဲ့ corner ကိုကျွန်တော်ချက်လိုက်ပါပြီအဒီမှာဒီမှာလှေကတဲ့ပုံစံကန်လေးဖြစ်သွားပါတယ်ပြီးတော့ဆိုရှင်အရှိမဒီမှာအလဲမှာဒါညာဘက်ချမ်းမှာဒါ right left center အဲ့ဒါကိုကျွန်တော်ရဲ့ဒုတိယ level မှာထားပြီးတော့ဒီလိုမျိုးမိမိထားချင်တဲ့နေရာလေးကိုရှေ့ပြီးထားလို့ရနိုင်ပါတယ်ဒီအောက်ဆုံးနေရာကိုရှေ့လို့ရပါတယ်ဒါဆိုရင်အခုလိုလမ်းမလို့ချင်းဒီမျိုးနှိမ့်လိုက်ပါဒါလေးကိုကျွန်တော်တို့ကဒီ test alignment လေးကိုကျွန်တော်ရှေ့ပြမှာဖြစ်ပါတယ်ဒီနေရာလေးရယ်ဒီနေရာလေးရယ်ဒီနေရာလေးရအခုကျွန်တော် return လေးတောက်တူလေးထားတဲ့ area လေးတွေကိုကျွန်တော် test alignment လေးကို shape မှာဖြစ်ပါတယ် test alignment လေးကို position ထားမဲ့နေရာတနေ့1 2 3 4 5 6 7 8 9အဲ့ဒီအခုခြားတဲ့နေရာလေးကိုကျွန်တော် test alignment လေးကို position နေနဲ့ထားပြမှာဖြစ်ပါတယ်ဒါဆိုရှင်အနောက်ဘက်မှာဆိုဒီဘက်တော့အနေနဲ့စထားပြမှာဖြစ်ပါတယ်ဒီတော့အမီအောက်ဆုံးနေလိုက်ပါမယ်ပြီးတော့ဆိုရှင်ကျွန်တော်တို့ကဒီနေရာကျွန်တော်ဒီနေရာမှာထားချင်းပါတယ်ဒါဆိုရှင်တော့ဒီကောင်ကိုရှေ့လိုက်ပါပြင်ညာဘက်ကျန်ရှေ့လိုက်ပါပြီးဒီနေရာမှာထားချင်းတဲ့အပေါ်ဒုတိယဆက်တက်လိုက်ပါထိုင်ထားချင်းတဲ့ဒီနေရာကိုရှေ့လိုက်ပါပြီးတော့ဆိုရှင်ဒီအလဲမှာထားချင်းတဲ့ကျွန်တော်စထားနေလိုက်ပါဒီနေရာမှာထားချင်းဘယ်ဘက်တောင်မှာထားချင်းတဲ့နေပြီးတော့ဘယ်ဘက်တော့ရသွားဆိုဒီအလန်ရောက်ချင်တဲ့ဆိုရှင်စာတော်ကိုနှိမ့်လိုက်ပါအောက်ဆုံးနေရာရောက်ချင်တဲ့ဆိုရှင်ဘော်တန်ကိုနှိမ့်လိုက်ပါအ
လဲကိုတို့ချင်းတဲ့ဆိုရှင်ဒီမှာစန္တာကိုနေလဲပါဒီနှစ်ခုလို့ရအလဲကိုတို့ချင်းတဲ့ဆိုရှင်တော့ဒီကောင်နေလဲပါအခုကျွန်တော် test alignment လေးကိုဒီအခုဒါလေး6ခုနဲ့ရွှေ့တဲ့ဟာလည်းပြောပြပြီဒီကျွန်တော်ဒီနှစ်ခုနဲ့ရွှေ့တဲ့ဟာလည်းပြောပြပြီနောက်တစ်ခုကတော့ကျွန်တော်ပြောမယ့်ဟာအဲ့ဒါကြောင့်တက် alignment လေးရွှေ့တဲ့အားလေးကိုထပ်ပြမြောင်းပါဒီ test alignment လေးနဲ့ရွှေ့တဲ့အားလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်ဒီမှာမိမိတို့ချင်တဲ့ style လေးကိုရေးပြီးတော့ဒီမှာ test alignment လေးကိုရေးချသွေးပြလို့ရပါတယ်ဒီမှာမူဝါဆက် alignment နေပြီးတော့ဒီဒီမှာ test alignment ဆိုတာဒီနေရာကွဲလေးမှာဒီဂရီလေးကိုမိမိလိုသလိုမျိုးဒီ test line လေးကိုရှင်းလို့ရပါတယ်ဒီမှာအောက်ရှင်းချင်တယ်ဆိုရှင်ဒီမှာ minus 30 degree လေးပါမိမိလိုသလိုမျိုးရှင်းလို့ရပါတယ်အခုရှင်းရတဲ့ဟာလေးကိုကျွန်တော်ကဒီ alignment လေးတွေကိုအရောနေရလို့လိုမျိုးပြောင်းလို့လည်းစပြလို့ရနိုင်ပါတယ်ထားပုံစံရင်ထားချင်တဲ့အနေလေးကိုဒါဆိုရှင်ခုကျွန်တော် orientation ရဲ့ဒီ alignment လေးရဲ့ increase decrease လေးရဲ့ဒီ orientation ရဲ့ဒီ cherry လေးပြောပြပြီးတော့နောက်တစ်ခုကတော့ကျွန်တော် water ကြောင့်လေးပဲပြောပြအောင်ဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီအခုဒီမျိုးရွေးလိုက်တဲ့ဆိုရှင်ဒီထက်မှရှိတဲ့တန်ဖိုးလေးတွေကဒီမိမိရေးထားတဲ့ဆက်ကထက်မှရှိတဲ့တန်ဖိုးလေးတွေကဒီပဲဆက်ကွက်အကျော်ဒီသွားပြီးတော့ပေါ်နေတာကိုမြင်ရမှာဖြစ်ပါတယ်ဒီမှာဆိုရှင်တော့သူ့ရဲ့ဆက်ကွက် rate area တော်တင်မှာသာလျှင်ဝင်နေတာမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်ဒီတခြားဆက်ကွက်ကျွန်နေတဲ့ area မျိုးပဲနဲ့သူ့ရဲ့တကွက်သူစီရဲ့ဖြစ်ချင်တယ်ဆိုရှင်တော့ကျွန်တော် water ပေးလိုက်မှာဖြစ်ပါတယ်water ပေးလိုက်ရဆိုရှင်တော့သူအတူတစုတစီဖြစ်သွားတာကိုမြင်ရမှာဖြစ်ပါတယ်။ပြီးတော့ဆိုရှင်ကွန်လန်လေးကိုချက်ထုတ်လိုက်ပါ။ water ပြီးသွားဆိုရှင်ကျွန်တော်နောက်တစ်ခု PRD Computer Training Center ဆိုတဲ့ဟာကျွန်တော်နောက်တစ်မျိုးထပ်ပြီးတော့ရေးပြမှာဖြစ်ပါတယ်။အဲ့ဒါဘာနဲ့တွဲဆိုရမယ်ဆိုရှင် keyboard မှာAND enter KEY key enet ဒီ order enter key လေးနဲ့ order key ရဲ့ enter key ရဲ့ key နှလုံးကိုတွဲပြီးတော့သူပြရမှာဖြစ်ပါတယ်ဒါဆို order key ဖြီးပြီးတော့ enter key ကိုဆက်နေရမှာဖြစ်ပါတယ်မိမိကပထမဆုံးလိုရိုက်ပြီးတဲ့ချိန်မှာ order enter key လေးနဲ့တွဲပြီးတော့သူပြဖို့အတွက်ကျွန်တော်ဆိုင်ရေးပြမှာဖြစ်ပါတယ် PROIT ပြီးရင် keyboard မှာ auto key လေးကိုဖြီးပြီးတော့ enter key ကိုဆန်နေပါ auto key ဖြီးပြီးတော့ enter ဆန်နေပါပြီးရင် compute ရောင်းတာ training ပြီးတော့ auto key ကိုဖြီးထားပြီးတော့မလောပိုင်းနဲ့ enter ကိုဆန်နေပါEND ရာစံတော့ order key ဖြစ်ရအတာဆက်နေပါပြီးတော့ AA နေလဲပါ order key နဲ့ enter ဆက်နေပါ SS ကိုနေလဲပါ order key နဲ့ enter ဆက်နေပါ DD order key နဲ့ enter နေပါ FF GG enter နေလဲပါဒါဆိုရှင်အခုရေးလိုက်တဲ့ဟာကိုလဲစံတာချချင်းဆိုရင်ဒီမျိုးနေလဲပါဒါဆိုရှင်မိမိရေးလိုက်တဲ့ဒီကောဒါလေးက order enter key နဲ့တွေ့ပြီးရိုက်ထားတဲ့ဟာလေးပဲဖြစ်ပါတယ်ဒီမှာဒါလေးတွေက order enter key နဲ့ရိုက်ထားတဲ့အကွဲလေးပါ။ဒါက water ပေးပြီးတော့သုံးတဲ့ဟာလေးပါ။
ဒါဝါတန်နဲ့ရွေးပြီးတော့ဒီဝါတန်နဲ့ရွေးပြီးတော့သုံးတဲ့ဟာလေးပါ။ဒါဆိုရှင်တော့ဒီနှစ်ခုရဲ့လုံးဆောင်ချက်ကအော်တာအန်တာကိနဲ့ရိုက်တဲ့ဟာရဲ့ဝါတန်နဲ့လုတဲ့ဟာရဲ့အခြေလဲလေးအောင်မတူပါဘူး။အခုကျွန်တော်ရှင်းပြပေးလိုက်တဲ့ဒီတက် assignment နဲ့ပတ်သက်ပြီးတော့အားလုံးနားလည်မလို့ထင်ပါတယ်ကျွန်တော်အားလုံးပဲကျေးဇူးတင်ပါတယ်။